ားလုံးမင်္ဂလာပါခင်ဗျာ My Reader Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ယခုတစ်ခါကျွန်တော်ဖတ်ပြခြင်းတဲ့ဝတ္ထုလေးကတော့ဆရာကြီးတကုံရွှေများရေးသားထားတဲ့ခွေးသက်သေးဆိုတဲ့ဝတ္ထုစုလေးပဲဖြစ်ပါတယ်ခင်ဗျာခွေးသက်သေးဒုတိယကမ္ဘာစစ်ကြီးမှာဖြစ်ပွားမီ10နှစ်လောက်ကဖြူးမြို့ဒီစပားရောင်းဝယ်တွင်အတော်ပင်စီကားသောရုံးဆက်ရာမျိုးတစ်မျိုးဖြစ်ရာထိုစင်ခါကစပားလုတ်ကိုအင်တိုက်အားတိုက်လှုပ်ခဲ့သူများ၌ရွှေမိုးငွေမိုးရွာခဲ့လေသည်စပားစေးဒီတရာစင်းနှုံးခန့်ရှိ၍တဖြည်းဖြည်းဝဲယူတူလောင်ထားသူတို့မှာဝါစုဝါခေါင်တို့ရောက်လျင်အောက်ထစ်140 150မှတခါတရံ185ချက်ထိပင်ဖြည့်၍လာတရာကစပားရောင်းမိခါစချိန်များတွင်ပြောတတ်စီတန်တို့ဖြင့်တညာညာအလှပေးလက်ရှိကြလေသည်စပားစေးတက်တဖြင့်စံစေးမှလည်းတက်ရစမဲဖြစ်ရာစံစည်းပင်တက်တော်လဲမိသူများရှားပါသည်ချက်သေးသည်ဟု၍ညှင်းညူခြင်းမရှိကြပေအဘဲကြောင့်ဆိုတော့ဝမ်းစာစပားထည့်ပြီးနောက်တစ်နေ့လဲစပား200 300ခန့်မြောက်ရသောလယ်လုံသမားများပင်တိမ်ထောင်အတွက်အဝတ်စားများကိုဝယ်နိုင်ခြင်းရှေ့နှစ်စားရန်အတွက်ငပိစီစားများကိုလုံလောက်စွာထားနိုင်ခြင်းဖြင့်တားရှင်ပြုခြင်းကထိန်သင်္ကန်းကတ်ခြင်းစွန့်ကြွေးခြင်းအစရှိသဖြင့်ကိုယ့်အချိုးနှစ်ကိုလှူဒန်းနိုင်ကြလေ၏ဖြူမြို့ပေါ်တွင်စပားဝယ်တော်တေးဥတိုင်းများလည်းရှိရာ၎င်းတို့ကိုတာမန်ကုန်တယ်ကလေးများသည်မှရှင်ပြိုင်နိုင်တော်လဲရှင်ပြိုင်ဝယ်ယူနိုင်သည့်မြန်မာကုန်တယ်ကြီး4-5ဦးရှိလေသည်၎င်းတို့မှာတကိုလင်အနည်းဆုံးဧက200မှ900အထိပိုင်သောမြေပိုင်ရှင်များဖြစ်ကြ၍ငွေရင်းကျင်းရင်းအတော်မြောက်များစွာနှင့်အလုလုကြသူများဖြစ်ကြ၏ထိုကုန်တယ်ကြီး4-5ဦးတို့၏ဝင်ငွေကမနှဲလှခြင်းစပားကိုဆန့်ကျက်၍ရောင်းခြင်းတော်မသိန်းကျုံးဝယ်ပြီးလင်ရန်ကုန်တိုင်ကြီးများတို့မိရထားနှင့်တင်ဖို့ရောင်းကြခြင်းများကိုလည်းပြုလုပ်ကြသည်ရာစပား4-5-6ကျင်းများလက်ပြောင်းပြီးမှသာရန်ကုန်တိုင်သို့ရောက်လေသည်ဤကဲ့သို့ရွှေမိုးငွေမိုးရွာနေသောခေတ်ကြီးတွင်ထိုစပားကုန်တယ်ကြီး4-5ဦးပေါ်၌၎င်းတရုတ်တိုင်များပေါ်၌၎င်းခေါင်းပုံဖြတ်၍စားနေသူဥပိုးချုပ်သည်အင်္ဂလိပ်စာသက်ရှေ့နေလူထွက်တယောက်ဖြစ်၍ဥပဒေအရတွင်ကြမ်းကျင်ခြင်းမင်းဆိုးရာစာတို့နှင့်ပဏံ့ရခြင်းအပေါင်းတင်းဆန့်ခြင်းအစရှိသောခင်မီလက်နက်ကောင်းရှိသူတယောက်ဖြစ်ရာမြို့ပေါ်၌မိသည့်ကိစ္စအကြောင်းကြီးငယ်မစိုးပေါ်ပေါက်ပါကဥပိုးကျုံနှင့်နီးနောတိုင်ပင်ပြီးမှသာရုံးပြင်ကနာရောက်ကြရလေသည်ရမှုရွာမှုများတွင်လည်းဥပိုးကျုံမပါနေမပြီးချေဥပမာအားဖြင့်ကျင်းငွေဥစ္စာနှင့်ပြည့်စုံသောမြေပိုင်ရှင်စပားကုန်တယ်ကြီးတယောက်၌သားတော်၎င်းဆွေမျိုးရင်းချတယောက်တော်၎င်းမတော်တဆရိုက်မှုဖြစ်စေထိုးမှုဖြစ်စေဖြစ်အပ်ထိုကိစ္စမျိုးပေါ်ပေါက်လာလျှင်ဥပိုးချုပ်သည်ဆံရပလိတ်များနှင့်တိုင်ပင်ကတက်သေးများကိုဖျက်နိုင်ကဖျက်ခြင်းငွေပေးရအဝေးသို့ရှောက်ခိုင်းသင်းကခိုင်းခြင်းဆံရကံရကံရှင်များထံသို့တွားရောက်၍စည်းဆက်ခြင်းအကယ်၍စည်းဆက်၍မရသည့်ဇုံ၌ရုံးသို့ရောက်ခဲ့သောဆံရတရားသူကြီးကိုလက်သက်ပကပေးခြင်းငှားရမိရှိနေများကိုညွှန်ကြားခြင်းစသောလောကိစ္စများကိုဆောင်ရွက်ရ၏ထိုအခါမျိုးများ၌ဥပိုးချုပ်မှာလက်ပေးတော်သူများဘက်မှ၎င်းလက်ယူတော်ဘက်မှ၎င်းအထူးကြကော်မရှင်ငွေများကိုရသည့်ပြင်နှစ်ဦးနှစ်ဖက်ဤကျေးဇူးတင်ခြင်းလည်းခံရသည်ဥပိုးချုပ်မှာဤဖြစ်ပျက်များကိုမဖော်ပြမီနှစ်ပေါင်းတော်ကြာကအမှုတသူနှင့်ဖြစ်ပွားသောလိန်လယ်မှုတမှုဖြင့်စစ်ဆေးခြင်းခံရပြီးနောက်နောက်ဆုံးတွင်၎င်းအားရှိနေလက်ခွင့်လိုင်စဉ်ကိုလွှတ်တော်ကဖြုတ်ချလိုက်လေ၏သို့သောဥပိုးချုပ်၌ကပူပင်ရန်အကြောင်းမရှိချေရှိနေလက်ခဲ့စဉ်ကဥပဒေနှင့်ပတ်သက်သောညာဏီညာဏ်များကိုပင်ကိုညာကိုတွေ့ဘဝသူတာဖြင့်ရောဆက်ကကုံတယ်ကြီးများမင်းဆိုးရာစာများပလိတ်ရာရှိများတောသူတောင်သားများဤမျက်ခုံးပေါ်တွင်စင်းညံလျှောက်ကအထက်ကရေးသားဖော်ပြခဲ့သည့်အတိုင်းအလွန်ချောင်ကြည့်သောအသက်မွေးခြင်းဖြင့်နေထိုင်စားတောက်ခဲ့၏ဖြူမြို့မြောက်ဖက်အထွက်ဝတွင်ချောင်းတစ်ခုရှိ၍ဥပိုးချုပ်သည်ထိုနေရာ၌မြေဩဇာကောင်းသောနေရာတစ်ခုကိုရွေးချယ်ပြီးလင်သူမိုးပြင်ထောင်နှစ်ထပ်အင်္ဂလိပ်တလုံးဆောက်ထား၏ပဝင်းကျင်၌တင့်လျောင်းချန်ခတ်ပြီးနောက်ဘဲကျက်နှင့်ဝယ်များကိုမွေးမြူခြင်းငှက်ပြောသင်းမောနှင့်မလာကာပင်များကိုစိုက်ပျိုးခြင်းနှင်းစီမျိုးကောင်းနှင့်နှင်းစီပန်းများကိုစိုက်ပျိုးရောင်းချခြင်းတို့ကလည်းနှင်းစဉ်အသုံးစရိတ်ငွေများကိုဖူလုံစေ၏ဥပိုးချုပ်သည်မကြာမကြာမိမိအိမ်သို့မြို့ပေါ်မှဂုံလျေရှိလူကြီးလူကောင်းများမြို့အုပ်ဝင်ထောက်ဌာနပိုင်းအင်စပက်တော်ရင်မျိုးရာရှိစာရေးစာကြည့်မှဆ ảy ၍ယာထုဌာနရာရှိသူများတရုတ်ကုန်တယ်ကြီးများကိုညစာစားပွဲပေး၍ဧည့်ခံလေးရှိ၏အကောင်းဆုံးအစားစာများအကောင်းဆုံးအရများနှင့်ဧည့်ခံရသဖြင့်ညစာစပွဲတစ်ခု၏ဇယိတ်လည်းမနေလှပေ။သို့သောညစာစားပွဲပြီးသည့်နောက်အရာရှိသူ၏နီးတို့ကပ်၍ဘဲနှင့်လည်းဝင်ထောက်မင်း
ဟုံမှုကလေးတွေကျွန်တော်ပြောသလောက်ပဲထားပါသူတို့လည်းကျင့်နေပါတယ်အစရှိသောစကလုံးမျိုးတွင်းလိုက်ရတော့ကထိုညစာစားဖွဲ့၏ဇယိတ်မှာတခါတည်းကြည်ရည်သွားတော့၏ဥဖိုးချုပ်၏တည်တင်းမှာမြို့ပေါ်၌တမကတောနှင့်တို့ပင်ပြန့်နှံ့လက်ရှိရာတောနှင့်သဝိုက်တွင်ခိုးဆိုးတိုက်ခိုက်သူများသည်လည်းမိမိတို့အမှုခွင့်များမပေါ်ပေါက်စေရန်ဖြစ်စေအကယ်၍ပေါ်ပေါက်ပြီးလျှင်ရုံးပြင်ကနားရောက်စေကမူကြည်တော်မှုများသည်ငယ်၍ငယ်တော်မှုများသည်တခါတည်းပပျောက်စေရန်ဥပိုးချုပ်၏အမိမှာမင်းသည့်ဆိုသည့်ယက်သည့်သာမဟုတ်ပဲတောသည့်တောင်သည့်အထီးတို့ပင်တန်အောင်ရောက်ခဲ့လေသည်ဥပိုးချုပ်မှာမှုတ်ဆိုးဖို့တယောက်ဖြစ်၍အသက်40ကျော်များသာရှိသေးသည့်ဖြစ်ရာအရွယ်ကောင်းတုံးခွန်အားဖလားကောင်းတုံးပင်ဖြစ်၏ငကိုဝါသနာကလည်းမဟုတ်လင်မခံချင်သက်သောစိတ်တဘောရှိ၍ကိုယ်တိုင်ရရဆက်ဆက်ဆုံးမတတ်လေသည်သူဖြစ်၍ငကိုကလည်းလှုပ်ဝဲကန်ဝဲရှိပြန်ခေလျောက်ညံကလည်းသွားပြန်ဖြစ်ရကဥဘိုးကျုပ်ဟူသောမိကိုကြားလင်တော်သားများမှဖိမ့်ဖိမ့်တုံအောင်ကြောက်ကြရလေသည်တနေ့သောညနေဆောင်၌ဥဘိုးကျုပ်သည်ကျေးနန်းစာဆောင်ကိုရရှိလျာထိုကျေးနန်းမှာမန္တလေးမြို့မှရိုက်ကြလိုက်သောကျေးနန်းဖြစ်၍လိုက်လာပါပြီညနေအဆုံရထားမှကြိုပါဘိုးသိန်းဟုပါရှိလေသည်ကျေးနန်းစာရသောအခါဥဘိုးကျုပ်သည်ဥဘိုးသိန်းထံမှရခင်ကပေးလိုက်သောစာရဆောင်ကိုဖိုင်တွဲမှဖြုတ်၍ပြန်လည်ဖတ်ရှုကာရှိနေလေ၏ဥပိုးသိန်းဆိုသူမှာရခင်ကမိမိနှင့်တမျိုးတည်းနေခဲ့ဘူးသူမိတ်ဆွေတယောက်ဖြစ်၍မိုးကုတ်တွင်ကြောက်တွင်းလှုပ်ဖြစ်ကြီးပွားနေကြောင်းသတင်းကြားရသည်မှာအတော်ပင်ကြာမြင့်ခဲ့လေပြီထိုကဥပိုးကျုပ်သည်မှတ်စိမ်မြိုင်ဆိုသူအပြိုကြီးတယောက်အားပိုးပန်းလက်ရှိရာပထမ၌တယောက်နှစ်တယောက်အတော်ပင်အကျွမ်းဝင်ခဲ့သောခြေသို့ရောက်ခဲ့၏သို့သောမှတ်စိမ်မြိုင်၏မိခင်ကြီးသည်ကမိမိ၏သူသဝန်းခွဲတော်ဆက်သောဥပိုးသိန်းနှင့်ပေးစားလို၏သို့ဖြစ်၍ဥပိုးသိန်းနှင့်ဥပိုးကျုပ်တို့မှမှတ်စိမ်မြိုင်အတွက်ရှင်ပြန်ရွေးခန့်ခဲ့ရလေသည်ဥပိုးကျုပ်မှရှင်းနေဖြစ်၍မင်းစိုးရာစာနှင့်ဝန်ဆန့်၏အပေါင်းတင်ကောင်း၏ဩစာတက္ကမရှိ၏လှင်မြန်ခတ်ထန်သောစိတ်ရှိ၏ရက်ဆက်၏ဥပိုးသိန်းဘက်မှကြည့်လျှင်ဥပိုးသိန်းမှကုံတယ်ဖြစ်၍အယောင်းဝဲတွင်လည်ပတ်၏ပစ္စည်းဥစ္စာနှင့်ပြည့်စုံ၏နူးညံ့သောစိတ်ရှိ၏မောင်တဝမ်းခွဲဖြစ်သည့်အတိုင်းမတ်စိန်မြိုင်ကလည်းဥပိုးသိန်းစိတ်သက်ကိုတည်ပြီးဖြစ်လေသည်သို့သောမတ်စိန်မြိုင်ကပစ္စည်းကိုမမောလာသူမဟုတ်ချေဥပိုးချုပ်ရေချင်းနှင့်တကွအပေါင်းတင်းကောင်းပုံမင်းစိုးရာစာနှင့်ဝင်ဆက်ပုံတို့ကိုပင်တဘောကြကဥပိုးချုပ်ဘက်သို့ပါတော့မီခဲ့သူရှိ၏သို့သောကံတရားတို့မီသည်လွန်စွာဆန်းကျင်သည့်အတိုင်းဥပိုးချုပ်မှာအမွေမှုတစ်ခုနှင့်ပတ်သက်၍အမှုတွေတယောက်နှင့်ဆက်တွေ့ရာတွင်ပစ္စည်းသိန်းခန့်ထားသောအမွေပစ္စည်းထဲမှအချို့ကမှုတဲ့သဘောမတူဘဲရောင်စားကြောင်းရုံးတော်တို့လျှောက်ထားရာထုံမှုကိုစုံစမ်းမှုတစ်ခုဖွင့်ပြီးလင်စစ်ဆေးခဲ့၏နောက်ဆုံးဟိုက်ကုတ်လွတ်တော်ထိရောက်ပြီးလင်အမှုထင်ရှားသည့်ဆိုကရှေ့နေလိုင်စင်ကိုတခါတည်းပိတ်ထားခြင်းခံခဲ့ရ၏ထိုကိစ္စကြောင့်ဥပိုးချုပ်မှာရှေ့နေလိုင်စင်ပြုတ်ရုံများမကဖူးစာဖက်လိုင်စင်ပါတခါတည်းပြုတ်ခဲ့၏မကြာမီမက်စင်မြန်မှာဥပိုးဒိန်းနဲ့လက်ထက်လိုက်လေသည်ထို့နောက်ဥပိုးကျုံမှာဖြူးမျိုးတို့ရောက်ကအခြေဆိုင်မိပြီးလင်ဥပိုးတိန်ဇနီးမောင်နှံတို့ကမိုးကုံမျိုးတွင်ကြောက်ကြုံတဲ့ဖြစ်ဖြစ်နေထိုင်ခဲ့ကြလေသည်တနေ့တစ်နေ့ဥပိုးကျုံသည်မိုးကုံမျိုးနှင့်ဥပိုးတိန်ထံမှစားဆောင်ရရှိလျာစာမာမိမိတို့သည်စီးပွားတော်ဖြစ်၍နေပြီဖြစ်တော်လဲအသက်အရွယ်ကြီးရင်ကြပြီဖြစ်၍မိမိတို့ပိုက်မိတော်ထုံးနေပင်ရောက်ရဲတင်းတိန်ကအောက်ပြီးအောက်ရွာတို့ပြန်၍နေလိုကြောင်းဖြူးမျိုးမှာလိန်မီများအလွန်ပေါ်၍စပားလွန်ထွက်သောမျိုးတစ်မျိုးဖြစ်ကြောင်းသိရသည့်ဖြင့်လေမြင်များအတော်တင့်ဝယ်ပြီးလင်ထိုလေမြင်များမှရသောတိစားခါနှင့်ပင်လေမြများနှောက်တင်းတင်းရောက်ရဲကဒါနသီလဘာဝနာတရားများအားထုတ်ရင်းတောင်ငူ၌ဖြစ်စေဖြူးမျိုး၌ဖြစ်စေအိမ်ယာကွက်တစ်ကွက်ဝယ်ယူပြီးနောက်ထိုနေရာ၌ပင်အယိုးထုတ်တော်မီကြံစီကြောင်း၎င်းတို့ဥပိုးချုပ်မှာဖြူးမျိုးသားစားသည့်ပင်မဟုတ်တော့လဲမြုခံကဲ့သို့ဖြစ်နေသည့်ဖြင့်ဤကိစ္စအလုံးတို့ကိုတာဝန်ယူ၍ဆောင်ရွက်ပေးစီလိုကြောင်းတခါတည်းမပြောင်းမရွှေ့သေးပဲမိမိတယောက်တည်းရှေးဥစွာလိုက်လာပြီလင်အဆဆနေသားတကြရှိပြီးမှဇနီးတဲ့မတ်စိန်မြိုင်မှာအိမ်ထောင်ပစ္စည်းများနဲ့တကွပြောင်းရွှေ့လာမိဖြစ်ကြောင်းလာမိရက်ကိုကြိုတင်၍ခြေနှက်ရိုက်ကြလိုက်သည့်ကြောင်းစုံလင်စွာရေးသားလိုက်သောစာဖြစ်လေသည်သို့ဖြစ်၍ခြေနှက်စာရသောအခါဥပိုးချုပ်မှာတနည်းနည်းဖြင့်ဝါမြောက်ရှိခဲ့ခြင်းဖြစ်လေသည်လက်တွင်ကင်ထားသောခြေနှက်စာကိုစာနှင့်တွဲ၍ထားလိုက်ပြီလင်ဥပိုးချုပ်သည်အဝတ်စားများကိုလဲလှယ်လေ၏ထိုချိန်မှာမန္တလေးအစုံရထားဆိုင်ရန်နိုင်ဝက်ခန့်သာလူတော်မိဖြစ်၍ဥပိုးချုပ်သည်တပည့်ဖြစ်သောဆန္လာအားညစာအတွက်တယောက်စာသိုးရေချက်ပြုတ်ပြင်ဆင်ထားရန်မှာကြားပြီးသောဘကိုးလမ်းမကြီးတိုင်းဘူဒာယုံတို့လျှောက်ခဲ့လေ၏
ဘုရားတို့ရောက်ပြီးနောက်7မိနစ်ခန့်ကြာတွင်မန္တလေးအစုံယထာဝင်လာသည်ဖြင့်တတိယတန်းတွဲတွဲမှလူတယောက်သည်ဘုရားယုံတို့ခေါင်းပြူရွေးကြည့်ကာဥဘိုးချုပ်အားဟစ်အော်နှုတ်ဆက်လျာထိုသူမှာဥဘိုးသိမ့်ပင်ဖြစ်လေသည်ဥဘိုးသိမ့်သည်တွဲပေါ်မှဆင်း၍မိမိ၏အိပ်ရာလိမ့်နှင့်တရေအိပ်ကြီးသလုံးကိုအောက်သို့ချလေ၏7နှစ်ကျော်ကျော်မြောက်ကွဲကွာ၍နေသောမိတ်ဆွေနှုတ်တို့သည်ဝမ်းမြောက်စွာတယောက်လက်ကိုတယောက်ဆွဲကင်နှုတ်ဆက်ကာအတန်ကြာစကားမပြောနိုင်အောင်ရှိနေပြီးနောက်ဥဘိုးသိန်းကကိုဘိုးချုပ်အခုမှတာပြီးဝနေတယ်ဗျအင်းလေစိတ်အေးလက်အေးဆိုတော့ဟုတ်မှာပေါ့နှုတ်ပေမဲ့ခင်ဗျားတော့နည်းနည်းချောင်သွားတယ်ထင်တယ်ကိုဘိုးသိန်းကျုပ်ကငှက်ပြားတခါမိဘူးတယ်ကိုဘိုးချုပ်ရဲ့အားလုံးမားကြရဲ့နော်ဟုတ်ကဲ့ဗျာမားပါတယ်မတ်စိန်မြိုင်ကလည်းဗျဟိုကြမ်းမမိုးကုန်းနဲ့တဲ့လူလာမပြောတတ်ပါဘူးတကယ်ဖြူးဖြူးဖွေးဖွေးကြီးဥဘိုးချုပ်မှာမိမိနဲ့ချစ်ခဲ့ဘုသူတယောက်ရဲ့အကြောင်းကိုကြားရတော့ကပီတိဖြစ်သလောက်ရခင်ကအဖြစ်အပျက်များကိုပြန်၍သတိရမည်မတ်စိန်မြိုင်မှာရခင်ကတည်တည်တွယ်တွယ်နဲ့ချစ်စွယ်ကောင်းသောမိန်းမတစ်ယောက်ဖြစ်ရာယခုမှမူအေးမြသောမိုးကုံမျိုးယာဒီဥတုနှင့်တင့်သည့်ဖြင့်ကျမ်းမဝဖြိုးလက်ရှိကြောင်းကြားသိရသောအခါအသက်ကလည်း35နှစ်ဆိုတော့တကယ့်ရွယ်ကောင်းတော့ကပဲအခုမှသာပြီးချစ်စရာကောင်းမယ်ဟုစိတ်တွင်မြင်ရောင်အောင်မိကငယ်မူများပြန်မိသည်ထို့နောက်မိတ်ဆွေနှယောက်တို့သည်တရေအိမ်နဲ့အိယာလေးကိုကူလီတယောက်အားတည်ယူစေပြီးလင်စကားပြောပြောနဲ့ဥဘိုးချုပ်အိမ်စီသို့လျှောက်ခဲ့ကြလေ။ခြံဝသို့ရောက်တော့ကခွေးတမင်ကြီးတကောင်ကိုတန်ကျိုးဖြစ်ကင်ထားသောဆန္လာသည်ဥဘိုးချုပ်နှင့်ဧည့်သည်အားစီးချိုကခြံတကားကိုဖွင့်၍ပေးလေ။ဘဲနဲ့လေကိုဘိုးချုပ်ခမရခွေးကြီးကတဲကောင်းပါလား။ဒါပဲဗျ။မိမမရှိတော့ဒီကောင်ကြီးပဲကျုံမှာအဖော်လုပ်နေတာပဲ။အင်မတန်လိမ္မာတဲ့ကောင်ဗျ။လူစကားကိုပြန်မပြောတတ်လို့တာ။ဟဲ့ရန်လုံးဒီကိုလာစမ်းဆန်လာတန်ကျိုးဖြေလိုက်ပါကွာဥဘိုးချုပ်ဒီရန်လုံး၏ဥကောင်းကိုပုတ်တက်၍အိမ်ထဲသို့ခေါ်ခဲ့လေ၏ဧကန်းသောယောက်ျားတော်ကဥဘိုးချုပ်လည်းရန်လုံး၏အကြောင်းကိုပြောပြလိုသည်ဖြင့်သတင်းစာတစ်စောင်ကိုလက်၍ကလထန်တလုံးပေါ်၌ထားခဲ့ပြီလင်ဟဲ့ရန်လုံးဟိုသတင်းစာယူခဲ့စမ်းဟုပြောကလက်ညှိုးထိုး၍ပြလိုက်သည်နှင့်တပြန်နက်ရန်လုံးဒီသတင်းစာကိုကိုက်ချီယူလာခဲ့လေ၏ထို့နောက်ဥဘိုးချုပ်ကဟဲ့ရန်လုံးဟိုကျိုးစာကြီးဒီကိုဆွဲယူခဲ့စမ်းဟူ၍ပြောပြီးလင်အခန်းတောင်းတစ်ခုတွင်ခွေရည်ထားသောအုံးဆန်ကျိုးစာကိုလက်ညှိုးထိုး၍ပြပြန်ရာရန်လုံးဒီကျိုးစာကိုကိုက်ပြီးလင်ဥဘိုးချုပ်စီတို့ရောက်အောင်ဆွဲယူခဲ့လေသည်တဲလဲတင်ထားပါကလားဗျာပြိဿံဆိုတာတင်ရင်သက်သာပေါ့ဗျာဆက်သီးရှိတဲ့ရည်တွင်ဆိုရင်ဒီကောင်ကိုရင်ရင်ခိုင်းအောင်ရရဲ့ဥဘိုးချုပ်ဒီရန်လုံးဤကျိုးကိုယူရစွာပုတ်သက်ပေးပြီးနောက်ကိုဘိုးသိန်းရဲ့ကျုပ်ဖြစ်မနှုဆုံးသွားကလေးကနှောက်အိမ်ထောင်လည်းမပြုတ်တော့ဘူးဗျအိမ်မှာအစီခံတယောက်ခွေးတကောင်နဲ့ပဲပြုံနေတော့တာပါပဲဗျဟုပြောဆိုကရှေးဟောင်းနှောင်းဖြစ်များကိုပြောဆိုလဲရှိကြလေညစာစားတော့ကြပြီးနောက်အိမ်ရှိခန်းသို့ပြန်၍ထိုင်မိကြတော့ကဥပိုးသိမ်းမှာဝီစကီရှင်ဖြစ်အတော်ပင်အာသွက်ရှာသွက်ကဥပိုးကျုံ၏အိမ်နဲ့တကွနေရာထိုင်ခင်းပတ်ဝန်းကျင်များကိုချီယူပြောဆိုပြီးနောက်အလောက်ကိုင်းနဲ့ပတ်သက်၍မတ်စိန်မြန်နဲ့တိုင်ပင်ခဲ့တီများကိုအကျွင်းကြံမရှိထုတ်ပေါ်ပြောဆိုလဲရှိလေ။ဟုတ်တယ်ဗျ။သူကလည်းကြုတ်လို့ပဲ။မိုးကုတ်မှာစီးပွားဖြစ်ပေမဲ့နည်းနည်းမှမနေချင်ဘူး။ပစ္စည်းလေးအတော်တန်ဆူဆောင်းမိရင်ပဲပြန်မယ်တကယ်ကယ်လုပ်နေတာပါပဲဗျာ။ဒါပေါ့ဗျာ။အောက်ကလူဘလောက်ပဲစီးပွားဖြစ်ဖြစ်အထက်မှာတော့မပြောနိုင်ဘူး။ဒါနဲ့ကို့လူအတော်ချမ်းသာနေပြီချင်းနဲ။ဒီလောက်လည်းမထင်ပါနဲ့ဗျာ။ငွေကလေး 4-5 သောင်းမနေ့ဆူဆောင်းနိုင်လို့ရတာပါ။ဟေ့လူရ 4-5 သောင်းဆိုတဲ့ငွေကနဲသလားလို့ကျုပ်တို့စီကစပားကုန်နေကြီးတွေတောင်းအရင်1000တောင်းနဲ့လှည့်နေကြရတာဗျကျုပ်စီမှာအခုပါလာတာဒီမဲ4000မှတ်စိန်မြိုင်စီမှာလိုရမယ်ရဆိုပြီးထားပြစ်ခဲ့တာက14000ကျော်ပြီးတော့မရောင်းရသေးပဲကျန်နေတဲ့ဗရန်များနဲ့နေလားကျုပ်ယူလာတာကကျုပ်တို့စီကတန်ဖိုးနဲ့တောင်းအပြင်းဆုံး5000ဖို့တက်မနေဘူးကုလိုကံကောင်းပါပြီလေဗျကျုပ်တို့ဖြစ်လက်ထဲဒီအိမ်တစ်လုံးမဲ့အဖတ်တင်နေတယ်ခမရသိတဲ့အတိုင်းကျုပ်ကကုန်တယ်မဟုတ်ဘူးညံတဲ့အသက်မွေးစားတဲ့ခေါင်းဆိုတော့ငွေရင်းလည်းမရှိဘူးဥပိုးသိန်းရဲ့ခမရအကြောင်းကျုပ်သိပါတယ်ဗျာငွေမရှိပေမဲ့ငွေရှိတဲ့လူတွေရဲ့မျက်ခုံးပေါ်မှာစင်းကြံလျှောက်စားတဲ့လူတယောက်ပဲဒါပေါ့ဗျာပတ်စံဘလောက်ပဲချမ်းသာချမ်းသာနောက်ဆုံးဒီလူတွေဟာပညာရှိတဲ့လူတွေရဲ့လက်အောက်ကိုဝင်ရစမြဲပဲမဟုတ်လားအော်ဒါထက်ကျုပ်ပါလာတဲ့ပစ္စည်းတွေကျုပ်အိတ်ထဲမှာထားလို့စိတ်ချရပါမလားပထမ၌ဥပိုးချုပ်သည်မိမိထန်၌အနံထားရန်ပြောမိပြုပြီးမှစိတ်ကူးတစ်မျိုးပေါက်လာသည်နှင့်စိတ်ချတာအိပ်ပါဗျာမစိုးရင်ပါနဲ့မှဲ့တပေါက်မစွန့်စေရပါဘူးဟိုမှာကျုပ်ချန်သားကိုလူမပြောနဲ့ခွေးတော်မထည့်ဝင်ဘူး
ပြီးတော့ကျုပ်မှာတတ်နတ်လည်းရှိတယ်ဆိုရင်လည်းလို့တော့မဟုတ်ပါဘူးဗျာနှုတ်ပေမဲ့ဒီထုတ်ကြီးခါးထဲမှာတပိုက်ပိုက်နဲ့အိပ်ရတာယထားပေါ်မှာတမေးမတော့မိတ်ခဲ့ရဘူးဗျအခုတော့စိတ်ချပြီမဟုတ်လားဟောဘဲနဲ့ပြောပါလေဗျာအာကိုလောက်တဲ့တငယ်ချင်းအိမ်ရောက်နေမှဘယ်စိတ်မချစရာရှိတော့မှာလဲ၎င်းနောက်ဥပိုးတိန်ဒီမြေများကိုမိခဲ့သို့ဝယ်ယူမိမိခဲ့သို့ချထားမိမြေတကွက်ကိုဝယ်ယူပြီးလင်အိမ်ကလေးတစ်လုံးကိုမိခဲ့သို့စောက်မိအိမ်စောက်ပြီးနောက်မတ်စိန်မြန်ရမိခဲ့သို့ခေါ်ယူမိစသဖြင့်ရှေး၌ဆောင်ရွက်ရမိကိစ္စများကိုဥပိုးကျုံနှင့်ဆက်လက်တိုင်ပင်လက်ရှိလေ၏တိုင်ကက်နိုင်ကြီးမှ9နိုင်ထိုးတော်ခါ၌ကပတ်ဝန်းကျင်တစ်ခုလုံးမှာလွန်စွာတိတ်ဆိတ်လက်ရှိလေ၏ဥပိုးကျုံ၏အိမ်မှာဖြူချောင်းသဒ္ဒါနှင့်လေးဖာလုံခန့်ဝေးသောနေရာ၌ရှိရာအနီးဆုံးသောအိမ်မှာလေးဖာလုံငါးဖာလုံဝေးပြီးလင်အိမ်များမှအလွန်ကျယ်ဝန်းသောခြံကြီးများဖြင့်ခြားနားလျက်ရှိလေသည်ဥပိုးကျုံသည်ဥပိုးတန်ရအလွန်အားနာသည့်အမူအရာဖြင့်ကိုင်ကိုဘိုးတိန်ဆေးလိပ်တောက်နေရေုံသောကျုံလျှောက်လောက်လေးတစ်စောင်ရေးချေုံမဲတဲမကြဘူးကိစ္စမရှိပါဘူးဗျာရေးတာရေးချေပါကျုပ်ကိုအားမနာပါနဲ့ဥပိုးကျုံသည်မိမိအိတ်ခန်းရှိရာတို့ထလာခဲ့ရာဥပိုးသိန်းသည်ဆေးပြင်းလေးတစ်လိကိုတောက်ကစိတ်ကူးထုတ်ရင်ကြံ့ရစ်ခဲ့လေ၏ဥပိုးကျုပ်သည်အိတ်ခန်းနှင့်မျက်နှာချင်းဆိုင်ဖြစ်သောမိမိအိတ်ခန်းတို့ဝင်ခဲ့ပြီးနောက်ဇပွဲကလေးနီးရှိကလပ်ထိုင်ပေါ်တွင်ထိုင်ကစက်ကူတစ်ချက်ပေါ်တွင်ခဲတံဖြင့်ရေးချေလျက်ရှိလေ၏သို့သော၎င်းရေတော့စာများကရှောက်လာမဟုတ်ချေမတ်စိန်မြိုင်မတ်စိန်မြိုင်မတ်စိန်မြိုင်ဟူသောစာများသာဖြစ်လေသည်ဥပိုးကျုပ်ကနှံ့နေသောကြံတစ်ခုကိုထုတ်လျက်ရှိ၏ဥပိုးကျုပ်၏မျက်စိထဲတွင်မတ်စိန်မြိုင်ချိုးပုံလှပုံများမှတစ်စင်းရခင်ကမတ်စိန်မြိုင်အိမ်သို့သွားရောက်လူပြိုလှည့်ခဲ့ပုံများဥပိုးသိန်းနှင့်သူရှင်ပြိုင်ပိုးခဲ့ပုံများဥပိုးသိန်းအားမိမိကိုယ်တိုင်ချောင်း၍တက်ဖြတ်ရန်ကြံစီခဲ့ပုံများကံကောင်းထောက်မှ၍လွတ်သွားခဲ့ပုံများမိမိမှာငွေလိမ်မှုဖြစ်ပြီးလင်ရှေးနေလိုင်းစဉ်ပြုတ်၍သွားပြီးနောက်မတ်စိန်မြိုင်ကိုလှက်လွတ်ခဲ့ရပုံများမှာအရေးပြပွဲပြတဲ့ကဲ့သို့မျက်စိထဲတွင်တရေရေးမြင်လာ၏ဥပိုးကျုပ်မှာရှေးနေလိုင်းစဉ်ကလူတက်မှုများတွင်အထူးလေးလာခဲ့သည့်တိုင်လူတယောက်ကိုကိစ္စသုံးစီရင်ပြီးနောက်မိတို့မိဘုံခြေရလက်ရများကိုဖျောက်ပြစ်သည့်ကိုတည့်အခန့်များထံမှအမျိုးမျိုးသိခဲ့ပူ၏။စာအုပ်များကိုလည်းဖတ်ပူ၏။လူကောင်းနှင့်တကွခြေရလက်ရများကိုတန်တရာကင်းရှင်းလောက်အောင်ဖျောက်ဖျက်ရ၌ညံတာလင်ပတာနာဖြစ်ရာပညာဉာဏ်နှင့်ပြည့်စုံသောမိမိကဲ့သို့လူတယောက်တွင်ခဲရင်လှသည်မဟုတ်ချေ။သို့သောတခုကြံနေ၏။အိမ်အိမ်တို့ဧည့်သည်တယောက်ရောက်လာပြီးနောက်သူဧည့်သည်ရုပ်ရည်ပြောက်သွားခဲ့သောမိသည့်နင်းနေမဆိုအင်ရှင်အားတန်တရာရှိကြမည်မလွဲဖြစ်၏ဥပိုးကျုံမှာဤချက်ကိုပင်ဆက်လက်ကြံထားပြီးဖြစ်လေသည်ထိုကြံမှာနောက်တနေ့တွင်ဥပိုးတိန်အိယာလိတ်တရေအိတ်စသောပစ္စည်းများကိုအစုံယထားနှင့်မိမိကိုယ်တိုင်တင်ယူသွားပြီးနောက်ရန်ကုန်ဘူတာကြီး၌အမတ်တမဲချထားပြီးလင်လူတယောက်ယောက်ကိုရုပ်ဖြက်ငားရမ်း၍ထိုပစ္စည်းများမှာအရှင်မရှိသောပစ္စည်းများဖြစ်ကြောင်းပလိတ်သို့တန်တန်းရန်ဖြစ်လေသည်ထိုအခါပလိကဥပိုးတိန်ဆိုသူမိုးကုံးမှလာသောလူတယောက်ရန်ကုန်ဘူရာ၌ဖြစ်စေယထာပုံ၌ဖြစ်စေပျောက်ဆုံးသွားမည်ဟုယူဆရမည်အကယ်၍မတ်စိန်မြိုင်ကိုတိုင်လိုက်လာစေကမူဥပိုးတိန်မှာမိမိအိမ်တွင်တညတဲခုပြီးနောက်ကြောင်မြောင်းကိုထူခွဲရောင်းချရန်နောက်တနေ့ယထာနှင့်ရန်ကုန်သို့လိုက်သွားကြောင်းပြောဆိုကကောင်းစွာယုံကြည်ချင်တတ်မည်ဖြင့်ပလိကလည်းမိမိဘော်တွင်တန်ရကင်သွားမည်ရန်ကုန်တွင်ဥပိုးတိန်ပစ္စည်းများကိုတွေ့ရပုံနှင့်လည်းအစဉ်ပြေ၍သွားမည်ဟုစိတ်ကူးမိ၏ထို့နောက်အခြားချက်လည်းရှိသေး၏ထိုချက်မှာလူတစ်ယောက်ကိုတတ်ဖြတ်ရ၌တယောက်ထဲကျူးလွန်ခြင်းတားလျှင်အစာနာကမပေါ်ပေါက်နိုင်သောချက်ဖြစ်၏သို့ဖြစ်၍ဆန်လကိုဥပေတံမြင်အဖြစ်ကြံဖန်၍လွှတ်ရမည်သို့ဖြစ်၍ဥပိုးကျုပ်လည်းခြံဤနောက်ဘေးဘက်ရှိဆန်လနေသောတဲတို့သွားပြီးလျှင်နံပါတ်6အဆုံးယထာနှင့်ဘကိုးမြို့မိတ်ဆွေတယောက်ထံအမှုတစ်ခုနှင့်ပတ်သက်၍ကိစ္စတစ်ခုကိုပြောဆိုရန်ရမဲရှာ၍လွှတ်လိုက်မည်ဆန်လလည်းခရီးထွက်ရမည်ခံများတွင်ငွေကြေးအပူ၃ဆွဲရသည့်ဖြင့်အဝတ်စားလဲကမိရထားလဲအချိန်နီးပြီဖြစ်သည့်ဖြင့်ချက်ချင်းပင်ထွက်သွားရလေ၏15မိနစ်တွင်ကိစ္စရရက်ကိုစီစဉ်ပြီးဖြစ်ရကဥပိုးကျုပ်သည်မိမိအခန်းထဲသို့ပြန်၍လာခဲ့ပြီးလင်အခန်းထောက်တွင်ထောင်ရထားသောအလျားတထောင်တသာရှိပိုက်လုံးကြီးတစ်လုံးကိုဆွဲထုတ်လိုက်လေ၏ထိုအချိန်တွင်ဥပိုးသိန်းသည်အခန်းဘက်သို့ကြောပေးကကလပ်ထိုင်ကိုနောက်သို့ခတ်မိမိထိုင်လဲရှိရက၎င်း၏ထိတ်ပြောင်ကြီးကိုလှတာမှန်အိမ်မီးအောင်တွင်ထင်ရှားစွာမြင်ရလေသည်ပိုက်လုံးကြီးကိုနောက်တွင်ဝက်ခါခြေပြားထောက်၍သွားလေ၏သို့သောသုံးလီလှမ်းမြလှမ်းမိသောကဥပိုးတိန်၏ချောင်းဟန်တန်ကိုကြားလိုက်ရသည့်ဖြင့်တုန်ကနေဖြစ်၍သွားကအခန်းတွင်းသို့ပြန်၍ဝင်ခဲ့ပြန်၏သို့သောအခါကောင်းခွင့်ကောင်းဆိုဒီမှာဆယ်နှစ်ကြာတော့လဲတစ်ကြိမ်တွေ့ရခဲ့၏လေးတောင်လေးတောင်
နေတဲ့ငွေမဟုတ်ဘူးတသက်ထိုင်းစားရောပဲတရားတွင်ပဲကမလဲအာလုံးကိစ္စတွေအေးအေးဆေးဆေးရှိသွားရင်စိန်မြိုင်တော့ဘဒုလက်ထဲရောက်မလဲဟဲ့ဒီရွှေကိုယ်တော်လက်ကလွှင့်ရင်ဘယ်ရောက်နိုင်ဦးမှာလဲထိုချိန်၌ဥပိုးဒိန်းသည်နောက်တော့ပြန်ရွေးမြမကြည့်ပဲသတင်းစာတစ်စောင်ကိုဖတ်လဲရှိအခန်းဝနှင့်ဥပိုးဒိန်းထိုင်နေသောကလထိုင်မှာ15လမ်းတာဝေးရကဥပိုးချုပ်သည်ဒုတိယကြိမ်ခြေပြားထောက်၍သွားပြန်၏လက်လန်းမီလောက်တိနေရာသို့ရောက်တည်နေတဲ့ပြန်နဲ့ပိုက်လုံးကိုမြောက်ကဥကောင်းလေတဲတဲသို့တအားကုန်လွှဲချလိုက်လေရာခွက်ကနေမိတန်ကြားလိုက်ရပြီးနောက်ဥပိုးသိမ်းမှာတခုံးမြမအောင်နိုင်ရှာပဲတမန်သလင်းပေါ်တို့မှောက်လျက်လဲကျသွားရှာလေတော့၏ဥပိုးချုပ်သည်ပိုက်လုံးကိုကလထိုင်ပေါ်တွင်တင်ထားလိုက်ပြီးနောက်ဥပိုးသိမ်းကိုလှန်လို့ကြည့်ရှုလေရာဥပိုးသိမ်းမှာတွန့်လေညင်းယူခြင်းမြပင်မပြုတ်နိုင်တော့ပဲအသက်ကုန်လဲရှိကြောင်းတွေ့ရတော့ကနှကမ်းများတွန့်ရသွားရုံမျှပြုံးလိုက်သည်ထို့နောက်ရှင့်အင်ကြီးနှင့်အပေါ်အင်ကြီးအိတ်ထဲတွင်တွေ့ရသောငွေဆက်ကူထုတ်ခြင်းနှစ်ထုပ်နှင့်ကြောက်ထုတ်ကို၎င်းဈေးသုံးတရေအိတ်ကို၎င်းနှိုက်ယူပြီးလင်မိမိ၏မိခင်တစ်သားထဲတွင်တင်းဆဲ၍ထားလိုက်၏ဓာတ်နှင့်ခုတ်ခြင်းမှာသွေးများစွာထွက်တတ်၍ဥခုံဆက်ကိုရိုက်ခြင်းမှာသွေးမထွက်ဘဲနှင့်ကိစ္စသုံးနိုင်ကြောင်းဥပိုးချုပ်သည်မိမိတပည့်လက်သားများထံမှကြားဘူး၏သို့ဖြစ်၍ယခုကိစ္စတွင်ဥခုံအဆက်ပြုတ်ရုံများသာရိုက်မိဟုကြံ၍ထားတော်လဲကိုတွေ့ကြုံသောအခါထင်တိုင်းမပေါက်ဘဲလက်လွန်၍သွားပြီဖြစ်ကြောင်းသိရ၏သွေးများကလထိုင်ပေါ်၌၎င်းကိုစိုးပေါ်၌၎င်းနဘေးသမန်သလင်းပေါ်၌၎င်းအနှံ့အပြားတွေ့ရလေ၏ကလထိုင်အောင်များ၌ကိုစိုးတစ်ချက်ကိုလည်းခင်း၍ထားသေးရာကိုစိုးပေါ်တွင်တွေးခွက်ကြီးကိုမြင်ရ၏တန်ရာကြီးမှာနှောက်စိတ်တွင်လက်လေးတစ်ခန့်ပြဲလဲရှိလေရာ၎င်းမှာသွေးများတတွင်တွင်စီးလဲရှိသည့်ဖြင့်ဇပွဲခင်းကိုအလင်းစလိုစုပ်ပြီးလင်တန်ရာ၏အတွင်းတို့သွင်းပေးသည့်ဖြင့်သွေးကြခြင်းများအတော်တန်ရက်စဲသွား၏သွေးများမှာကော်စိုးပေါ်၌သာမဟုတ်ဘဲကော်စိုးမရှိသောနေရာများ၌ပင်များစွာဆွန့်ထင်းနေကြောင်းတွေ့ရ၏သို့သောဤသွေးဆက်များကိုလွယ်တကူမဖျောက်ဖျက်နိုင်ရကအလောင်းကိုဖျောက်ဖျက်ပြီးမှသာဤသွေးစာသွေးနာများကိုစင်ကြယ်စွာဆေးကြောပြစ်တော်မူဟုစိတ်ကူးမိ၏သို့ဖြစ်၍ပထမအရေးကြီးဆုံးအလုပ်မှာအလောင်းကိုအမြန်ဆုံးဖျောက်ဖျက်ရန်ဖြစ်၍မိမိယခင်ကကောင်းစွာစိတ်ကူးထားသောနေရာသို့အလောင်းကိုယူသွားရန်ပြင်ဆင်နေ၏သို့သောအလောင်းကိုမှ၍ကြည့်စဉ်ကမိမိရှဲ့အင်ကြီးလက်မောင်းကိုမတော်တဆသွေးများဆင်၍နှီးရဲသောသွေးများကိုမြင်ရသောအခါချိတ်တွင်ချိတ်ထားသောကာကီရောင်ရှဲ့အင်ကြီးတစ်ထည်ကိုလဲရိတ်ဝစ်လေ၏သွေးများစွန်းသောရှဲ့အင်ကြီးကိုမူကားအပြံမပင်ဖျောက်ပြစ်တော်မူဟုဇပွဲပေါ်တို့လုံးထွေးတင်ထားလိုက်၏ထို့နောက်ဥပိုးချုပ်သည်အိမ်ပင်တကားကိုဖွင့်လိုက်လေ၏အပြင်၌မူကားညသည်အလွန်တိတ်ဆိတ်ပြီးလင်တဖြူဖြူတိုက်ခက်လက်ရှိသောလေပြည်သည်အေးမြလက်မောင်မိုက်သောညပင်ဖြစ်တော်လဲကြေရောင်များဖြင့်အတော်တန်လင်းနေသည်ကိုတွေ့ရ၏ဥပိုးချုပ်သည်ကတောင်းမြောင်ကြိုက်ကတန်တရွင်တူကလေးတက်လက်ကိုခါးတွင်ထိုးပြီးလင်ကျိုးခေကိုတန်တရွင်တွင်ချိတ်လေ၏ထိုနောက်ဥပိုးဒိန်လောင်းကိုကြောပိုးပြီးလင်ဘေးတကားမှထွက်ခဲ့လေ၏ထိုနေ့၌ရန်လုံမှအိမ်ပြင်သို့ရောက်နေပြီဖြစ်၍အလောင်းကြီးကိုကြောပိုး၍လာနေသောဥပိုးချုပ်အားလူမပြီးလင်ဝုံခနဲ့ခုံ၍အုပ်မီလှုပ်သောခါမှဥပိုးချုပ်မှခွေးကိုမချီခဲ့မိကြောင်းတတိယ၏ထိုနောက်ရန်လုံအားလေချုံ၍ခေါ်တော်သည်ဖြင့်ရန်လုံသည်ရှေ့သို့ပြေးချီနောက်သို့ပြေးချီပြုလုပ်ကာဥပိုးချုပ်၏နောက်သို့လိုက်ပါသွားလေ၏လူတယောက်အားရနက်မကင်းလင်ထိုသူဤခြံတွင်း၌ပင်အနှံ့ပြသူဖို့၍ရှာဖွေတကြောင်တိပြီးဖြစ်ရကားဥပိုးချုပ်ရွေးချယ်ထားသောနေရာမှာမိမိနှင့်ခြံချင်းကပ်နေသောရှမ်းဖိုးသာအေး၏ခြံကြီးနောက်ဖေးမှရေတွင်းပြက်ကြီးဖြစ်လေသည်ထိုရေတွင်းပြက်ကြီးမှာအတောင်20ခန့်နှက်ပြီးလင်အလွန်လဲမတ်ဆောက်လာ၍ကျိုးနှစ်သာဆင်းနိုင်တတ်နိုင်၏သို့သောအနီး၌ကျိုးပင်ကြီးတစ်ပင်ရှိသည့်ဖြစ်ထိုကျိုးပင်ကိုကျိုးချီပြီးလင်ရေတွင်းပြက်ထဲသို့ကောင်းစွာဆင်းသက်နိုင်၏ရေရင်းပြက်အောင်၌လည်းရေလန်းရရန်နဘေးတို့လိုက်၍တူထားသောအခောင်းကြီးတစ်ခုရှိကြောင်းဥပိုးချုပ်သည်လွန်ခဲ့သော3လခန့်ကရှံဖိုးတာ၏ခွေသည်ထိုရေတွင်းပြက်ထဲသို့ကျခဲ့ဘူးရာလူကိုကျိုးနှင့်ရှင်းချပြီးဆယ်ယူရကြောင်းရေတွင်းပြက်ထဲသို့ဆင်းသွားတော်သူကပြောသည်ဖြင့်ဥပိုးချုပ်သည်အရေးကြောင်းရှိကအသုံးပြုနိုင်ရန်ထိုချက်ကိုအလုံးစုံမှတ်သားထားခဲ့လေသည်မိမိခြံကိုကျော်လွန်ပြီး၍ဖိုးတာ၏ခြံကိုနောက်ဘေးဘက်မှလှည့်၍ဝင်မိသောအခါကြောပိုး၍ယူခဲ့ရသောဥပိုးသိန်း၏အလောင်းမှာအလွန်လေးလာပြီဖြစ်၍မျက်ခင်းပေါ်တွင်ခိတချထားကနှစ်ဖူးမှချွေးများကိုတုတ်လေ၏လေပင်ကိုတုတ်လိုက်သောအခါကက်စီစေးရများလက်ကင်ပေါ်တွင်ပါလာသည့်ဖြစ်အလောင်းမှတစိမ့်စိမ့်ကျလာသောသွေးများဖြစ်ကြောင်းသိရ၏ခိတများပန်းဖြစ်ပြီးနောက်အလောင်းကိုတစ်ဖန်ကြောပိုးပြန်ရာန
ောက်မှလိုက်လာသောရန်လုံသည်ထိုး၍ဟောင်းလိုက်ပြန်သဖြင့်ဥပိုးချုပ်သည်ရန်လုံကို၎င်းနှင့်အတူချုံမော့ခေါ်သွားရပြန်လေ၏ဤသို့နှင့်ရေတွင်းပြတ်ရှိရာသို့တဖြည်းဖြည်းလာခဲ့ရာနောက်ဆုံးကျုပ်ပင်အောက်သို့ရောက်တော့ခါမှအတော်တန်စိတ်အေးရသွားပြီလင်အလောင်းကိုသိပင်ချင်ရင်း၌ချထားလေ၏ထိုခါမှဥပိုးချုပ်သည်လက်နှင့်ဓမီကိုအရင်စလိုနှင့်မေး၍လာခဲ့ကြောင်းသတိရမိ၏သို့သောပြန်၍ယူရန်လဲစနောက်စနေဖြစ်၍နေလေသည်အရေးအကြီးဆုံးမှာအလောင်းကိုယ်တိုင်ရေတွင်းပြတ်အောက်သို့အမြန်ဆုံးရောက်အောင်ချရန်ဖြစ်လေသည်သို့ဖြစ်၍ဥပိုးချုပ်လဲအလောင်းကိုတွင်းနှခမ်းရှိရာသို့ဆွဲယူခဲ့ပြီလင်ညင်သာနိုင်သည်မြညင်သာစွာရှောချလိုက်လေ၏သို့သောလူကောင်တစ်ခုလုံးမြေကြီးကိုရိုက်ခက်လက်သောအတန်ကားမနှဲလာပြီဝုံကနေမိသွားသောအတန်ကြောင့်ရန်လုံးသည်တစ်ချက်ဟောင်းလိုက်ပြန်ရာဥပိုးချုပ်သည်ဦးကောင်းကိုပုတ်သက်ချော့မော့၍ထားရပြန်သည်အလောင်းကရေတွင်းအောက်သို့ရောက်၍သွားချေပြီသို့သောဤများနှင့်လုံခြုံသည်ဟူ၍မဆိုသာသေးချေအပေါ်မှလက်နှိတ်တမီးနှင့်ကြည့်လျင်မြင်နိုင်သည်မိခဲ့သောများမဖြစ်နိုင်ဟုဆိုတော်လဲရခင်တစ်ခါကကဲ့သို့ခွေးဖြစ်စေလူဖြစ်စေကြားခဲ့ပါမူအမှုတကားတည်းပေါ်၍မိမိ၏လက်ချက်ဖြစ်ကြောင်းဓာတိများကစဉ်းစား၍မိမိပေါ်တွင်တန်တရားရှိကြသောမည်လှိုင်ကောင်းတွင်သို့တွင်ပြီးနောက်အဝမမြေများအုတ်ခဲများဖြင့်ပိတ်ဆို့ထားနိုင်မှသာလျှင်ကောင်းစွာလုံခြုံတော်မူဖြစ်ကြောင်းစဉ်းစားမိသည်ဓာတ်မီးကိုပြန်၍များစွာယူလိုတော်လဲအချိန်ကုန်မခံနိုင်ချေအဲ့တွင်မိချစ်ပါသည်ဖြင့်တော်သေးဤဟုအောင်းမိကကျိုးပင်၌ကျိုးကိုခိုင်ခန့်စွာရစ်ပတ်ချီနှောင်ပြီးလျှင်ရေတွင်ပြတ်သေးသို့ကျိုးဆောက်ကိုချကားတဖြည်းဖြည်းလျှောစင်းလေကျိုးမှာမနီလာကျိုးဖြစ်သောကြောင့်ကောင်းစွာခံခံကြောင်းစိတ်ချရလေသည်ကျိုးဆဆုံးသောခါ၌ဥပိုးကျုံမှာကျိုးကိုမချမီကပင်တိုင်းထွာခံမှန်းပြီးဖြစ်သည်ဖြစ်ငါးတောင်ခန့်လိုတွင်ကျိုးဆဆုံးလက်ရှိရာဥပိုးကျုံမှာတတိကောင်းသောဒုတိယဖြစ်သည့်တိုင်းတခါတည်းခုံချလိုက်လေဤသို့ခုံချလိုက်ရာတွင်အလောင်း၏ဘော်တို့တက်တက်ကြီးကျသွားသည်ဖြစ်ဥပိုးချုပ်မှာတတ်သည့်ကောင်းတူပင်ဖြစ်တော်လဲနဘေးတို့လှမ်း၍ခုံလိုက်မိသည်ဤအချိန်တွင်မိချစ်ကိုချစ်ရန်ဖြစ်လေသည်ဥပိုးချုပ်လည်းအိတ်ထဲမှမိချစ်မှာမိချစ်ဆန်သုံးဆန်သာရှိကြောင်းတွေ့ရ၏သွေးစွန်းသောရှိန်ကြီးဖြူကိုချွတ်ပြီးလင်ကာကီအင်းကြီးကိုလဲရေးဝတ်ရာတွင်မိချစ်ဘူးအပြည့်မှာရှိန်ကြီးဖြူအိတ်ထဲမှကြံရိတ်ခဲ့ကြောင်းထိုအခါမှသတိရလေ၏ဥပိုးချုပ်မှာဇောချွေးများပြန်လာသည့်ဖြစ်နှစ်ဖူးကိုလက်နှင့်တတ်၍ချမိ၏သို့သောဤအခြေသို့ရောက်လျင်နောက်တို့မဆုံနိုင်ရှေ့သို့သာတိုးရမည်ဖြစ်သည့်ဖြစ်ပထမမိချစ်ဆံကိုချစ်လိုက်လေ၏မိလင်းဒီနှင့်တပြိုင်နက်နောက်ပတ်လံလန်ကြနေသောဥပိုးသိန်းသည်မိမိအားမျက်လုံးပြွ၍ကြည်နေပြီးတကယ်သို့ရှိသည်ကိုတွေ့ရသည့်ဖြစ်လက်ထဲမှမိချစ်ဆံလွတ်ကျသွားပြီးလျှင်မိငြိမ်သွားလေသည်သို့သောဥပိုးချုပ်၏တတိကတာမန်တတိမဟုတ်ပေဒုတိယမိချစ်ဆံဖြစ်လှိုင်ကောင်းကိုရှာဖွေရာအစင်သိပင်သွေးရှိသည့်ဖြစ်အလောင်းကိုအမောင်ထဲတွင်ဆန်းသက်ဆွဲယူပြီးလှိုင်ကောင်းထဲသို့ခဲရင်းစွာထိုးတွင်းလည်းရှိလေ၏အလောင်းတစ်ခုလုံးဝင်သွားသောအခါမှဥပိုးချုပ်မှာအသက်မမှန်ရှူနိုင်ပြီးလင်နှစ်ဖူးမှခြွေလုံးကြီးများကိုလက်ကင်ပေါ်အဖြစ်တုပ်နိုင်လေသည်အလုတ်ကားပြီးနိုင်ပြီတော့မီရေတွင်းပြက်အောက်တွင်ရွှန့်ချောက်သုံးများအုတ်ခဲကျိုးများကြောက်ခဲကလေးများရှိသည့်ဖြစ်၎င်းတို့ကိုစုဆောင်းရန်နောက်ဆုံးမိချစ်ဆံတစ်ဆံကိုချေ၍ကြည့်ရမည်ဖြစ်၏မိချစ်ဆံများမှလည်းတွင်းအောက်ခြေတွင်လေနေပါသည့်အတိုင်းမိတောက်ဒီနှစ်တပြိုင်နက်ငြိမ်၍သွားတတ်လေသည်သူဖြစ်၍ဥပိုးချုပ်လည်းနှောက်ဆုံမိချစ်လိုက်လေသည်သို့သောထိုအချိန်တွင်းအောက်တို့ချထားသောကျိုးစားဒီကတဖြည်းဖြည်းပေါ်သို့တက်သွားသည်ကိုထူးဆန်းစွာတွေ့မြင်ရလေ၏တဆုံတယောက်သောသူသည်အပေါ်မှကျိုးစားကိုဆွဲရည်သွားတကဲ့သို့အုတ်အဟောင်းများဆွေးထားသောတွင်းနှင့်တစ်လျှောက်သို့ကျိုးဒီညင်သာစွာတက်ရည်သွားသည်ကိုနှောက်ဆုံတွေ့မြင်လိုက်ရပြီးနောက်မင်းငြိမ့်၍သွားလေတော်၏။အော်လက်စားတတ်သောရန်လုံနဲ့တူတယ်။ဟူသောအသိဉာဏ်တစ်ခုသည်ဥပိုးချုပ်၏ဦးကောင်းထဲသို့ဝင်လာလေ၏။အထက်ပါအထုပ်ပတိမှာဥပိုးချုပ်၏ဖျောက်ချက်မှကူးယူပြီးလင်ဝိထုကဲ့သို့စီရင်ရေးသားချက်များဖြစ်၏။ဟုတ်ကဲ့ပါခင်ဗျာ။ဒီနေရာလေးမှာပဲဆရာကြီးတကုံရွှေများရေးသားထားတဲ့ခွေးသက်သေးဆိုတဲ့ဝိထုဇလန်းလေးပြီးဆုံးလို့သွားပါပြီခင်ဗျာ။နားဆင်ပေးသူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ။